ကျွန်တော်တို့အသက်တာတွေကိုဘုရားသခင်ကငွေကြေးဆိုင်ရာကောင်းကြီးကိုပေးခြင်းတယ်။ဒါပေမဲ့အဲ့ဒီငွေကြေးဆိုင်ရာကောင်းကြီးကိုဖြည်းဖြည်းနဲ့မှန်မှန်နဲ့ပုံမှန်နဲ့ပေးခြင်းတယ်ဘုရားမဟုတ်ပါဘူး။ကျွန်တော်တို့ဘုရားသခင်က speak နဲ့အလုပ်လုပ်တဲ့ဘုရားရှင်ဖြစ်တယ်။ကျွန်တော်တို့ဘုရားသခင်ရောက်လာတိုင်းမှာအမြဲတမ်းရုတ်တရက်တွေဖြစ်တယ်။ကျွန်တော်တို့ဘုရားသခင်ကအချိန်မစွဲဘူး။ကျွန်တော်ဘုရားသခင်ကမကြန့်ကြဘူး။တမန်တော်ဝိတုနှစ်မှာကြည့်မယ်ဆိုလို့ရှိရင်ဝိညာဉ်တော်ဟာရုတ်တရက်ကောင်းငင်ကနေပြီးတော့ဆင်းသက်လာတယ်။ရုတ်တရက်လေပြင်းမုန်တိုင်းကဲ့သို့သောအတန်ဒီတခဏချင်းတွင်ကောင်းကင်မှလာ၍ရုတ်တရက်အမြဲတမ်းဝိညာဉ်တော်ကလာတယ်။ကျွန်သင်တတာမှာဘုရားသခင်ကရုတ်တရက်နမိတ်လက္ခဏာတွေရုတ်တရက်အပြောင်းလဲတွေရုတ်တရက်ချီးမြှောက်မှုတွေကိုဘုရားသခင်ကပြုကျင်တယ်။အဲ့ဒီရုတ်တရက်တွေဘုရားရဲ့ speak ဖြစ်ပါတယ်။ဘုရားသခင်ကအမြဲတမ်းအလင်းအမြန်သူ့ရဲ့ speak နဲ့သင်ဘဝကိုရုတ်တရက်သင်သွားလို့သောအရာကိုရုတ်တရက်တခဏချင်းတွင်ရောက်သွားခြင်းဖြစ်ပါတယ်။ငွေကြေးဆိုတာသင်အတွက်ဆူတောင်းရတဲ့အရာမဖြစ်လာတော့ငွေကြေးဆိုတာတင့်အတွက်ချွေတာရတဲ့အရာမဖြစ်လာတော့တင့်ဟာဘုရားသခင်နိုင်ငံတော်မှာအရှိန်နဲ့ပြီးနိုင်မယ်မရက်တက်မဲ့ပြီးနိုင်မယ်တနေ့တစ်ခါမဟုတ်တစ်လတစ်ခါမဟုတ်ဘူးတစ်ပတ်တစ်ခါမဟုတ်ဘူးဘုရားကြောင့်တနေ့ကနေတက်တဲ့အခါမဟုတ်ဘူးအရှိန်နဲ့နေ့တိုင်းပြီးနိုင်မယ်ကျွန်တော်တတားမှာဘုရားသခင်ရဲ့နိုင်ငံတော်ကိုနေ့တိုင်းညီပါပြီးနိုင်တယ်နေ့တိုင်းညီပါဘုရားသခင်ရဲ့နိုင်ငံတော်ကိုအရင်တုန်းကတစ်ပတ်တစ်ချိန်တစ်လတစ်ချိန်မှာပြီးနိုင်တဲ့ပမာဏတွေထက်ပိုများတဲ့ပမာဏကိုနေ့တိုင်းပြီးနိုင်တယ်အဲ့ဒါပါလဲဆိုငွေကြီးတိုးွားခြင်းအရှိန်ဖြစ်တယ်။အာဗြဟံကပစ္စည်းတွေပိုင်းနေ။စီးပွားလုပ်ငန်းတွေပိုင်းဆိုင်နေ။ဒါသာမဟုတ်ဘူးလက်ထဲမှာရွှေတွေငွေတွေလည်းပိုင်းနေ။တိတ်ချမ်းသာတယ်အာဗြဟံ။အာဗြဟံရဲ့ချမ်းသာမှုကရိုးရိုးချမ်းသာတာမဟုတ်အရှိန်နဲ့ချမ်းသာတာ။အရှိန်နဲ့ရိုးရိုးမရဘူးအလွန်ရတာ။အတူအတ္တမှာငွေကြီးကတန့်နေတာမဖြစ်ဘူးရက်နေတာလည်းမဖြစ်ဘူးအရှိန်နဲ့လာတာ။အာဗြဟံတတမှာfinancial နဲ့ပတ်သက်တဲ့ speech တွေချို့ဒီမှာ speech ရှိအချို့ဒီမှာ breakthrough ပဲလို့တယ်တခါလာလဲ breakthrough ပဲဆရာကြီးဆူတောင်းပေးပါဦး breakthrough နဲ့ breakthrough လို့တာဆူပဲတောင်းလို့မရသင်တရားဟောချက်မှန်မှန်နားထောင်ဖို့လို့တယ်ကျွန်တော်ငွေကြေးဆိုင်ရာနဲ့ time traveler နဲ့ဒီငွေကြေးဆိုင်ရာ acceleration တိုးပွားခြင်းတွေကိုကျွန်တော်တောက်လျှောက်ဟောတယ်သင်ဘယ်လောက်နားထောင်တယ်လဲဘယ်လောက်အဖို့ခပေးတယ်လဲဘုရားနဲ့ပတ်သက်ပြီးယူလဲမယူချစ်လဲမချစ်ဘူးစိတ်လဲဝင်စားတဲ့သူဘုရားအလကားလျှောက်ပေးရအောင်ကျွန်တော်ဘုရားသခင်ကလူမမဟုတ်တာဘုရားကအဲ့ဒီလိုဘုရားမဟုတ်ဘူးဘုရားကသာဝရဘုရားနဲ့အကျွမ်းဝင်၍မိတ္တာရဖွဲ့လို့ထိုတို့ပြုမှကောင်းစားခြင်းတို့ရောက်လိမ့်မည်သင်ဘုရားနဲ့ဘယ်လောက်အချိန်ပေးနိုင်လဲဘုရားနဲ့ဘယ်လောက်အချိန်ယူနိုင်လဲဘုရားနဲ့အချိန်မယူနိုင်ဘဲနဲ့တိုးပွားခြင်းတွေလာဖို့မစင်စားပါနဲ့ဘုရားနဲ့အချိန်မပေးဘူးအလုံးမှာလောကမှာလောကကလူတွေနဲ့တော့နိုင်ပေါင်းများစွာပေးတယ်ဘုရားကိုအချိန်ပေးဖို့ကြတော့တရက်မှာတနာ ਈ ပေးဖို့မအားဘူးလို့ဖြေခြင်းတယ်တခါလေနှစ်နာရီဖြင့်ဖြစ်မယ်နှစ်နာရီပေးဖို့မအားဘူးလို့ဖြေမယ်ဘုရားကိုအချိန်ပေးဖို့အမြဲတမ်းမအားဘူးလို့ပြောနေတဲ့သူကငွေကြီးဆိုင်ရာတိုးပွားခြင်းအချိန်ကိုစိတ်ကူးမမြင်နဲ့အိမ်မလဲမမတ်နဲ့အသက်နေရမဟုတ်ဘုရားကိုအချိန်ပေးခြင်းတဲ့သူတွေဘုရားသခင်နဲ့အကျွမ်းဝင်၍မိတ္တာရဖွဲ့လို့ထိုတို့ပြုမှကောင်းစားခြင်းတို့ရောက်လိမ့်မယ်ရွှေကိုမြေမုန့်ကဲ့သို့၎င်းအော်ပရာရွှေကိုကြောက်စလိခဲကဲတို့လကောက်တူထားရလိမ့်မယ်ကျွန်တော်တို့ကဒီလိုတိုးပွားတဲ့အရှိန်တွေကိုလာကြရင်ဘုရားနဲ့ဘလောက်ရင်းနေလဲအိမ်မှာဒူးစရိုက်တွေကိုဘလောက်ဖယ်ရှားလဲဒီ2022ထဲမှာသင်ဟာ financial acceleration တွေကိုလာကြရင်သင်ဒူးစရိုက်ကိုဘလောက်ဖယ်ရှားသလဲလောကအရာတွေကိုကြည့်တာလျှော့ရဲ့လားမီဒီယာတွေရုပ်ရှင်တွေ Netflix တွေ game တွေ Facebook သုံးတာတွေသင်ရှော့ရှော့လာလို့လားသင်တို့ဒူးစရိုက်ထဲမှာပျော်ငွေ့စီဖို့အချိန်ဖြုံးစီတဲ့အရာတွေဒီကလေးတနေ့လုံးမှဘုရားကိုတနာရီလောက်အချိန်ပေးအဲ့တနာရီတောင်မှသင်ကနှုတ်ကပတ်တော့တေချာနားမထောင်ဘူး Facebook ရောက်လိုက်ဒီကလေးကျွန်တော်ကအချက်၅ချက်ဟောမယ်ပြောတယ်တစ်ချက်မှကြာနေရင်သင်တော့လောက်မှ Facebook ရောက်ပြီနှစ်လောက်မှပြန်ပေါ်လာတာဒီနှုတ်ကပတ်တော့ကြာမှယုံကြည်ခြင်းဆိုတာတိဆောက်လာတာယုံကြည်ခြင်းရှိလာတာယုံကြည်ခြင်းမရှိရင်ဘုရားသခင်ရဲ့စိတ်တော်နဲ့မတွေ့နိုင်ဘူးယုံကြည်ခြင်းမရှိရင်ဘဝမပြောင်းနိုင်ဘူးအေးနောက်ကယုံကြည်ခြင်းအဖြစ်ဘဝပြောင်းပြီးတည်ခြင်းနဲ့ကင်းလွတ်သွားတာယုံကြည်ခြင်းတက်လာဘဝနှုတ်ကပတ်တော်နားထောင်ဖို့လိုတယ်တင့်ဘဝရဲ့ဒူးစရိုက်ကဘာလဲတရားကလပ်တွေဘားတွေသွားမှဒူးစရိုက်လုံးမိမှာမဟုတ်ပါဘူးမတရားသောသူတွေရဲ့တိုက်တွန်းခြင်းကိုရောက်ဖို့အတွက်တင်ကအပြင်ထိထွက်စရာမလိုတော့ဘူးခုကတင်တယ်လီဖုန်းထဲမှာတင်မတရားသောသူတွေရဲ့တိုက်တွန်းခြင်းတွေကိုရောက်သွားလို့ရပြီလူဆိုးတွေရဲ့လမ်းကိုရက်ဖို့အတွက်အပြင်ထိသွားစရာမလိုတော့ဘူးတင်တယ်လီဖုန်းဖွင့်လိုက်တာနဲ့လူဆိုးတွေရက်တဲ့လမ်းတွေကိုတင်သွားလို့ရပြီ
မထီမဲ့မြင်ပြုတဲ့သူတွေရဲ့အစည်းအဝေးမှာသွားထိုင်ဖို့အတွက်အပြင်ထွက်စရာမလိုတော့ဘူး။သင်အိမ်မှာတယ်လီဖုန်းလေးတစ်ချက်ဖွင့်လိုက်ရုံနဲ့သင်ရောက်သွားပြီ။ထာဝရဖျားရဲ့တရားတော်မှာမွေ့လျော်ဖို့လေပြင်ထီမဟုတ်ဘူး။သင်ရွေးလို့ရတဲ့အချိန်မထီချိန်မှာကျွန်တော်တို့ကဒူးစရိုက်တဲ့ကိုသွေးဆောင်မဲ့လောကတက်မှတ်မှုတွေတဲ့ကိုသွေးဆောင်မဲ့အရာတွေကိုကျွန်တော်တို့ကဒီချိန်မှာရှော့ဖို့လိုတယ်။2022မှာfinancial acceleration နဲ့ကိုသွားခြင်းရင် social media ကိုသုံးတာဒါကိုကြည့်တာဒါကိုအချိန်ပေးတာ entertainment တွေကိုအချိန်အရန်ပေးတာ short ပြဖို့လိုပြီတမာတရားနဲ့ထာဝရဘုရားရဲ့တရားတော်မှာမွေးလျော်၍တရားတော်ကိုနေညာမပြတ်စင်ကြင်အောက်မိတော်သူသည်မင်္ဂလာရှိ၏